အားလုံးပဲမင်္ဂလာပါ Cottage Min Channel နဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့က class method ကိုကြည့်မယ်နော်ဒီ class method ကဘာလဲပြီးတော့ဘယ်လိုအသုံးပြုရလဲဆိုတာနော်အဲ့ဆိုပထမဆုံးတော့ကျွန်တော်အချိန်မပြောနဲ့ကျွန်တော် Python လေးကိုဖွင့်လိုက်မယ်အဲ့ဆိုကျွန်တော် Python လေးကိုဖွင့်လိုက်မယ်နော်ပြီးတော့အရင်ဗီဒီယိုတွေမကြည့်ရသေးဘူးဆိုရင်အရင်ဗီဒီယိုအရင်ကြည့်ပြအောင်နော်ကျွန်တော်အရင်ဗီဒီယိုမှာ self ကိုကြည့်အောင်နော်self ဆိုတော့ပါတယ်ပြီးတော့ဘယ်လိုအသုံးလဲဆိုတော့နော်အဲ့ဆိုအဲ့ဗီဒီယိုမကြည့်ရသေးဘူးဆိုရင်အဲ့ဗီဒီယိုအရင်ကြည့်ပြအောင်နော်အဲ့ဆိုကျွန်တော်အသေး file လုပ်မယ်ကျွန်တော်ဒီမှာ file ရဲ့နာမည်ရေးအောင်နော်အဲ့ဆိုကျွန်တော်ဒီမှာဘာရေးမလဲဆိုတော့ကျွန်တော် method တော့နော် class cal method တော့နော်အဲ့ဆိုကျွန်တော်ဒီမှာ file လုပ်ပြီးဆိုရင်ကျွန်တော်ဒီကောင်ပြလိုက်မယ်ဒီကောင်ပါကျွန်တော်ဒီမှာ zoom လေးဆွဲလိုက်အောင်နော်အဲ့ဆိုကျွန်တော်အရင်ဗီဒီယိုကကျွန်တော် code လေး copy လုပ်လိုက်မယ်နော်ကျွန်တော်အချိန်မဖြုံးလို့အဲ့ code လေး copy လုပ်လိုက်မယ်ဒီ code လေးပြီးကျွန်တော်ဒီမှာ paste လေးလုပ်လိုက်မယ်နော်ပြီးတော့ကျွန်တော်ဒီမှာကြည့်မယ်နော် class method ဆိုတာဘာလဲဆိုတော့အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ဒီဟာလေးကိုဖျက်လိုက်မယ်ဒီကောင်ဖျက်လိုက်မယ်ပြီးတော့ကျွန်တော်ဒီကောင်မှာဖျက်လိုက်မယ်နော်အဲ့ဆို class method ကိုကျွန်တော်နော်ကျွန်တော်ဒီမှာဘာလုပ်ထားလဲဆိုတော့ကျွန်တော်အရင်တို့အားလို့ပဲဒီမှာ class company လောက်ထားတယ် company ဆိုတော့ class လောက်ထားပြီးတော့ဒီ employee ဆိုတော့ object လောက်ထားအောင်နော်အဲ object ဒီ company ရဲ့ object နော်သူရဲ့နာမည်အောင်ပြီးတော့အသက်39 salary က9000နော်အဲဆိုဒီမှာ method ကိုကြည့်ရအောင်နော်ပထမဆိုတော့ကျွန်တော်ဥပမာထားလိုက်ကျွန်တော်ဒီ number of ဒီ employee ကိုပြောင်းချင်အောင်နော်ကျွန်တော်ဒီ number of employees ဆိုတာကိုဒီကောင်ကိုကျွန်တော်ထားလိုက်ကျွန်တော်ပြောင်းချင်အောင်နော်ကျွန်တော်ပြောင်းချင်ဆိုတော့ကျွန်တော်အရင်ဗီဒီယိုမှာပြောတယ်လို့ပဲဒီကောင်က class နဲ့ပဲပြောင်းလို့ရတယ်သူကဒီ object နဲ့ပြောင်းလို့မရဘူးနော်အဲ့လိုပါနော်အဲ့ဆိုကျွန်တော်ထားလိုက်ကျွန်တော်ဥပမာပြောင်းလိုက်မယ်နော်ကျွန်တော်ထားလိုက်ကျွန်တော် company does number of leave နော် is equal to ထားလိုက်ကျွန်တော်9ပြောင်းလိုက်မယ်နော်9ရောက်ရှိဆိုပြီးအဲ့ကျွန်တော်ဒီမှာ print လုပ်မယ် employee ဒီမှာ print လုပ်မယ်နော် employee does number of leave နော်အဲ့ဆိုကျွန်တော်ဒီကောင်ကို print လုပ်တဲ့အချိန်မှာဒီမှာဘာမှမလာသူက9ပဲလာအောင်နော်ဒီမှာ9လာအောင်နော်ဒီ employee ရဲ့နာမည်ပြောင်းလာရနော်ဒီကကျွန်တော်ပြောင်းလာရနော်အဲ့ဆိုဒီကဘာဖြစ်တာလဲဆိုတော့ဒီကောင် class နဲ့မပြောင်းလဲရမလားအဲ့ဆိုကျွန်တော်ကဒီကနဲ့ပြောင်းတဲ့အချိန်မှာသူကဒီက variable တခုအသစ်ဖြစ်မှာနော်အဲ့ဆိုကျွန်တော်ထားလိုက်ကျွန်တော်လုပ်ရှင်တာကျွန်တော်ဒီ employee နဲ့ကျွန်တော်ကဒီကောင်ပြောင်းရှင်ထားလိုက်အောင်နော်ကျွန်တော်ဒီကောင်ကိုပြောင်းရှင်တယ် employee နဲ့ကျွန်တော်ဒီကောင်ကိုပြောင်းရှင်ဆိုကျွန်တော်ဘာလုပ်ရမှာလဲနော်အဲ့ဆိုကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော် class method ကိုသုံးအောင်နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော် class ထဲမှာကျွန်တော်ဒီ decorator ကိုသုံးအောင်နော် decorator ဆိုတာအရင်ကျွန်တော်တော့ဒီမှာဗီဒီယိုမှာပြောထားအောင်နော်ကျွန်တော်ဒီမှာဒီဗီဒီယိုမှာပြောထားအောင်နော်ဒီ33ရဲ့ဗီဒီယိုမှာပြောထားတယ်အဲ့ဗီဒီယိုမကြည့်ရသေးဘူးဆိုရင်အဲ့ဗီဒီယိုအရင်ကြည့်ရအောင်နော်အဲ့ဆို decorator ကိုအရင်တည်အောင်နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော် decorator နဲ့ကျွန်တော်ဒီမှာ CLA class method တို့တောင်းအောင်နော်ဒီလိုတောင်းရအောင်နော် class method decorator အောင်နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော် div number of I မနော်ပြီးတော့ကျွန်တော်ဒီမှာဘာရေးမလဲဆိုတော့ I မနော်ပြီးတော့ဒီမှာဘာလဲဆိုတော့သူကဒီမှာ CLS လာအောင်နော်ဒီ CLS ဆိုတာသူကဒီ class ကိုယူအောင်နော် channel ကျွန်တော်ဒီ decorator မထည့်ပါနဲ့ကျွန်တော်ဒီတိုင်းဥပမာထားလိုက်ကျွန်တော်ဒီတိုင်း class လုပ်မယ်နော်ကျွန်တော် print ဆိုတဲ့ class တစ်ခုလုပ်တဲ့အချိန်မှာသူကဒီ class ကိုမယူဘဲနဲ့သူကဒီ self ကိုပဲယူရအောင်နော်သူက class ကိုမယူဒီကောင်က self ကိုယူရအောင်နော်ကျွန်တော်ဒီမှာ pass လို့ထားလိုက်မယ်ဒီကောင်ကို
pass လို့ထားလိုက်မယ်ဒီမှာ error မဖြစ်အောင်လို့ကျွန်တော် p ဆိုတဲ့ဥစ္စာနော်ပြီးတော့ဒီမှာလောက်တဲ့အချိန်မှာဒီမှာ self ဖို့ပြီးပါနော်သူကဒီ decorator မထည့်ပဲနော်သူကလောက်တဲ့အချိန်မှာဒီကလောက်တဲ့အချိန်မှာသူက self ဖို့ယူတယ်ဒီ self ကသူကအစားထိုးတဲ့ဥစ္စာနော်ပြီးတော့ဒီ class method decorator တုံးပြီးလောက်ဒီ function လောက်တဲ့အချိန်မှာသူက class ဆိုယူရနော်ဒီ class method ကဒီ class ဆိုယူရနော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ဒီ employee နဲ့ကျွန်တော်ဒီ number of leave ကိုပြောင်းချင်မလားအဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော် number of leave ကိုပြောင်းအောင်နော်အဲ့ဆိုကျွန်တော်ဒီမှာတစ်ခုယူမယ်ကျွန်တော် import ယူမယ်နော်ဟိုအဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ new number of leave နော် I ပါနော်ဒီက number of employee ပါနော်ဒီက import ယူတယ် number of employee ပါနော်ပြီးတော့ကျွန်တော်ဒီ number of employee is equal to new number of employee ပါနော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော်ဒီမှာကျွန်တော် company ကထားလိုက်မယ် company dot number of employee is equal to new number of employee ပါနော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော်တခု function လောက်နော်တခု class method decorator တုံးပြီးကျွန်တော်တခု function လောက်တယ်အဲ့တခု function ကဘာလုပ်လဲဆိုတော့သူကဒီ number of employee ကိုသူကပြောင်းအောင်နော်ဒါပေမဲ့ as ဒီ object နဲ့တုံးသူကပြောင်းလို့ရအောင်နော်ဒီ method ဒီ function အဲ့လိုလောက်နော်အဲ့ဆိုကျွန်တော်ခဏဒီ class နဲ့ပြောင်းကြရမလို့ကျွန်တော်ဒီ method တုံးပြီးဒီ function တုံးပြီးကျွန်တော်ဒီ employee နဲ့လည်းပြောင်းလို့ရအောင်နော်အဲ့ဆိုကျွန်တော်ဥပမာဒီမှာပြောင်းလိုက်မယ်ကျွန်တော်ဒီမှာ employee dot number of employee dot ကျွန်တော်ဒီမှာဒီမှာ number of နော် number of I နော် number of I ကျွန်တော်ဒီမှာဘာထည့်မလဲဆိုတော့ကျွန်တော်ထားလိုက်ကျွန်တော်ဒီ number of I တိပါနော်အဲ့ဆိုကျွန်တော်ဒီမှာ9လို့ထည့်လိုက်မယ်9ထည့်ပြီးကျွန်တော်ဒီမှာ print လုပ်မယ်နော်ဒီမှာ number of I ကိုကျွန်တော် print လုပ်မယ်9လုပ်ပြီးပြီးတော့ဒီတစ်ခါကျွန်တော်လောက်တဲ့အချိန်မှာသူက9ဖြစ်စေရမှာနော်ကျွန်တော်ပြောင်းပြီးဆိုတော့ဒီမှာဒီ function 3ကျွန်တော်ပြောင်းလိုက်ရဆိုတော့ဒီကောင်9ဖြစ်အောင်နော်အောက်ပေါ်အဲ့ဆိုကျွန်တော်ဒီမှာ print လုပ်တဲ့အချိန်မှာဒီမှာသူအောက်ပေါ်9ဖြစ်ရနော်အဲ့ဆိုဒီ class method တို့ class method ဆိုတာနားလည်လာပြီနော်ဒီ class method ကသူကဘာလုပ်လဲဆိုတော့သူကဒီ company ကိုပြဥစားယူရတော့ကျွန်တော်ဒီတိုင်း function လောက်တဲ့အချိန်မှာသူက self ကိုယူရအောင်နော်သူက self ကသူအစားထိုးတဲ့ဥစားပါနော်အစားထိုးအောင်နော်တခုဒီ object တွေကိုအစားထိုးအောင်ဒါပေမဲ့ဒီကောင်ကို class method တုံးပြီးလောက်တဲ့အချိန်မှာကျတော့သူက class ကိုယူရနော်တခါလေဒီ class ဥစားကိုယူတယ်ပြီးတော့ကျွန်တော်ဒီ class ဥစားရိုက်ဆို class ထဲမှာကျွန်တော်ဘာလုပ်လို့ရအောင်နော်အဲ့ဆိုဒီ class method ဆိုတာနားလည်လာပြီနော်အဲ့ဆိုဒီဗီဒီယိုမှာဒီလောက်ပါပဲနော်နောက်ဗီဒီယိုကျရင်ကျွန်တော်တို့ Python ပို့လေးလာမှာနော်ကျေးဇူးတင်ပါတယ်